လုံးမင်္ဂလာပါဆိုတော့ဒီနေ့ဗီဒီယိုလေးထဲမှာ Basic Learner ရဲ့အင်္ဂလိပ်စာကိုဘယ်လိုမျိုး practice လုပ်ရမလဲပြီးလို့ရှိရင်ကွက်ကိုအိမ်မှာ self study ဘယ်လိုမျိုးလုပ်လို့ရလဲဆိုတာနဲ့ပတ်သက်ပြီးပြပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ Basic Learner ပြီးလို့ရှိရင်အခုမှစပြီးတော့ self study လုပ်တဲ့သူဆိုလို့ရှိရင်တော်တော်များများကနည်းနည်းတွေ့ဝေကြတယ်ဘယ်ကနေစလုပ်ကမှမသိဖြစ်ကြတာပေါ့နော်။ YouTube ဗီဒီယိုပဲကြည့်ရမလား listening မနားထားမလား speaking ပဲ practice လုပ်ရမလား grammar ပဲလုပ်ရမလားဆိုပြီးတော့နည်းနည်းဘာလို့မှမသိတာရှိရပေါ့နော်။ဒါပေမဲ့ကိုက Basic Learner ဖြစ်လို့ရှိရင်တော့မှအရင်အဲ့လိုမျိုးလိုက်ပြတွေ့ဝင်နေစရာမလိုဘယ်ကနေစလုပ်ရမလဲဆိုတော့ဒီဗီဒီယိုမှာပြပြပေးမယ်အရင်လည်းမခတ်ဘူးဆိုတော့ကိုလည်းအဲ့တိုင်းလုပ်ခဲ့ဝင်လည်းမပြီးပြီးတော့နောက်တစ်ခုဆိုတော့အရင်ဆုံးကြိုးမာကျင်တာကလေဘာသာစကားတစ်ခုလေ့လာမယ်ဆိုလို့ရှိရင်အရင်မလောနဲ့တချို့ကျတော့အရင်ပြောချင်စိမ့်နဲ့လောတာဘာလို့မှမသိတော့အဲ့လိုရန်လောနေအခါကျတော့အဲ့တော့အရင်မလောနဲ့ပထမဆုံးစေးဒါဖြည်းဖြည်းနဲ့အေးအေးလေးသွားမှဆိုတော့ပိုလိုချင်တဲ့ခရီးကိုရောက်မယ်ပေါ့နော်ကဲတော့ဘာဖြစ်မလဲဆိုတော့တစ်ချက်ကြည့်ကြအောင်ကဲတော့ပထမအချက်က grammar ကိုလေ့လာရမယ်အများကြီးလေ့လာကြမလို့တချို့ကပြော grammar လုပ်ဆရာမလို့ဘူးတဲ့ဒါပေမဲ့ကိုကတေချာစနစ်တကျလုပ်ချင်တယ်ဆိုလို့ရှိရင် grammar ကိုလေ့လာရမယ် grammar လေ့လာတိုင်းနဲ့ဆိုအရင်ခက်ခဲနေ grammar တွေဒီလုပ်ဆရာလုံးဝမလို့ဥမာ tense လေးတွေသိဖို့လိုအပ်တယ် tense တွေ verb to be ဒီအခြေခံလောက်ကတော့လုံးဝသိဖို့လိုအပ်တယ်အခြေခံ patterns လေးတွေမသိလို့ရှိရင်ရှေ့ကိုဆက်သွားလို့မရဘူးဒီတိုင်းအလို့ကျက်လိုက်တာအဆင်ပြေမှာမဟုတ်တော့မလားကြည့်ပထမဆုံး grammar topic ကို grammar ကိုတစ်နေ့ကို topic တစ်ခုလေ့လာမယ်ဒီနေ့ present tense လေ့လာမယ် present tense ကိုဒီနေ့တရက်တည်းမဟုတ်3ရက်လောက်လေ့လာမယ်3ရက်လေးလာတဲ့ထက်မှာရှက်ပြီးတော့လေးလာတော့မျိုးမဟုတ်ဘူး present tense ကိုမှမေးခွန်းလုပ်နေ WH နဲ့မေးခွန်းလုပ်နေပြီးလို့ရှိရင်အဖြေလုပ်နေအဲ့လိုမျိုးဟာအငင်းလုပ်နေအဲ့လိုမျိုးဟာတစ်ခါတည်းလေးလာသွားမယ်လေးလာသွားမယ်နဲ့မပြီးသေးဘူးနောက်ထပ်ဒုတိယအချက်ကဘာလုပ်ရမလဲဆိုလို့ရှိရင်ဒီလေးလာထားတဲ့ grammar patterns ကို speaking မှာပြန်ပြီးတော့လေ့ကျင့်ပေးရမယ်အဲ့တော့ speaking မှာဘယ်လိုလေ့ကျင့်လို့ရလဲဆိုလို့ရှိရင် present tense ပဲဆိုတော့ဒီနေ့ present tense လေးလာရပဲထားပါတော့လေးလာပြီး present tense ကိုအကုန်ပြီးသွားပြီဆိုရင် speaking လေ့ကျင့်တော့မယ်အဲ့တော့ topic တစ်ခုကိုကြိုက်တဲ့ topic တစ်ခုယူလိုက်မယ်ခေါင်းစဉ် speaking ခေါင်းစဉ်တစ်ခုယူလိုက်မယ်အဲ့ခေါင်းစဉ်က my daily routine ပဲထားပါတော့ကိုတနေ့တာလုပ်ဆောင်ချက်တွေအဲ့တော့ကိုသုံးထားတဲ့ speaking grammar pattern ကိုသုံးပြီးတော့ speaking ပြောကြမယ်ဥပမာဒီ present tense ဆိုလို့ရှိရင်ဆိုတော့ I wake up at 7 o'clock နာရီရထားတယ် I wash my face brush my teeth မျက်နှာတစ်တဲ့သွားလိုက်တယ်ဒီဟာတွေအကုန်လုံးအဲ့လိုမျိုးဟာတွေအကုန်လုံး present tense နဲ့ပဲပြောသွားကိုပါပြော present tense ကိုပဲသုံးပြီးတော့ပြောပါအဲ့လိုမျိုးလေး speaking လေ့ကျင့်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုဆိုတော့မာဂျင်နာကအရန်ရှိကိုမရောက်ချင်တယ်တချို့ကအော်မာဒီဟာလေးသင်မိပြီနောက်တစ်ခုလေးတက်တော့မယ်အဲ့လိုမျိုးမလုပ်နဲ့တစ်ခုကို join ချင်ပြီဆိုမှနောက်တစ်ခုကိုတက် Sara student နေမှာလည်းရှိရတစ်ခုပြီးပြီဆိုလို့ရှိရင်နောက်တစ်ခုမြင်မြန်လေးတက်ချင်တာဒီကတော့အဲ့လိုမလုပ်ရဘူးဒီတစ်ခုကို join ချင်ပြီဆိုမှတက်တင်တယ် join လားမ join လားဆိုတော့ကွက်ကိုအတီးဆုံးပဲသိလားအဲ့တော့ Sara ငယ်ငယ်တော့လည်းဒီ dance တွေ grammar တွေဆိုတော့ဒီကတော့ကိုသင်ငယ် Sara ကအထူးတလဲအစ်စ်တွေလောက်ခိုင်းနေတာမဟုတ်ဘူးဟောင်းတွေကိုပြန်လောက်ခိုင်းနေတာကိုခဏသင်ခဲ့ဒါပေမဲ့ဘာလို့မမှတ်မိရလဲဆိုရင်တကယ်မရတဲ့ရသလိုလိုရှိပြီမတကယ်မရခဲ့အဲ့တော့တစ်ခုသင်မယ်တစ်ခုကိုလေ့လာမယ်ဆိုလို့ရှိရင်တကယ်တတိကျနိုင်ရွှေ့လေ့လာပြီးမှတကယ်ရပြီဆိုမှနောက်တစ်ခုတက်ဆိုတော့ခုနက speaking topic ဖြစ်တဲ့ daily routine ကိုလေ့ကျင့်လိုက်တယ် present tense ကိုသုံးပြီးတော့အဲ့လိုမျိုးသုံးပြီးတော့လေ့ကျင့်သွားရကမှာကိုဒီ topic form မှာဒီကောင်းစဉ်ပေါ်မှာကျွမ်းကျင်မှုရှိလားမရှိလားဆိုအရင်ဆုံးကိုစမ်းစစ်ကိုရန်သိရတယ်လေကိုမလိန်နဲ့အဲ့တော့တချို့ကျတော့လည်းမဟုတ်ဘူးရပြီဆိုပြီးရှင်းတက်လိုက်တဲ့အခါမှာစာရီတော့ပြီးသွားတယ်ရှေ့မရဘူးလားတချို့သင်တန်းနေဆိုလို့ certificate တွေတော့ရတယ်ဘာရပါလဲဆိုလို့ရှိရင်တကယ်ကဘာမှမရအောင်အဲ့လိုမျိုးမဖြစ်စေပါတော့ဒီက topic တစ်ခုဆိုလို့ရှိရင်တစ်ခုနှိုင်းဆွေးလေးလာပြီးတော့မပြီးသေးဘူးဒီ topic နဲ့ပတ်သက်တဲ့ speaking ကိုလုပ်ရမယ်ဒီကကို speaking ကိုဦးစားပေးခြင်းနဲ့ဆိုလို့ရှိရင်ပြောပါတယ် writing ဦးစားပေးခြင်းနဲ့ဆိုလို့ရှိရင် writing များကြီးပေါ့ဒီဟာနဲ့ပတ်သက်တဲ့ဟာတွေအဲ့တော့ speaking ဦးစားပေးခြင်းနဲ့ဆိုလို့ရှိရင် grammar topic တစ်ခုလေးလာပြီးတိုင်းအဲ့ grammar topic နဲ့ပတ်သက်တဲ့ speaking လေးတွေကိုလေ့လာအဲ့ speaking တွေကိုဘယ်မှာရှာလို့ရလဲဆိုလို့ရှိရင်တော့သုံးတဲ့ source တွေရှိရယ်Google မှာရှာလို့ရတယ် Pinterest မှာရှာလို့ရတယ် PINTEREST Pinterest ဆိုတဲ့ဟာမှာရှာကြည့်လိုက် present tense speaking question ဆိုပြီးရှာကြည့်လိုက်အဲ့ကြလို့ရှိရင်အများကြီးထွက်လာလိမ့်မယ်အဲ့လိုမျိုးဟာနေသုံးပြီးတော့လေ့ကျင့်လို့ရတယ်အဲ့တော့ grammar လေ့လာတယ်တနေ့ကိုတစ်ခုနှုံးနဲ့လေ့လာတယ်ပြီးရင် speaking လေ့ကျင့်တယ်အဲ့2လလောက်ပဲအချိန်ယူ2လတည်းမှာတော်တော်တာပဲဆိုတော့အမှတ်ကန်တေချာမနှက်ရှိလို့မလုပ်ဖဲနဲ့ speaking မလေ့ကျင့်ပဲနဲ့ဒီတိုင်းလုပ်နေတယ်မပြောတတ်ဘူးပေါ့နော်ကိုကတကယ် topic တစ်ခုလေးလာပြီးအဲ့ topic နဲ့ပတ်သက်တဲ့ speaking ကိုပြောကြည့်မယ် sentence လေးလုပ်ကြည့်မယ်ဆိုလို့ရှိရင်တော့တကယ်တိုးတက်မှသိကြတယ်ပြီးရင်နောက်ဆုံးမှစနာကကြတော့ဒီဘာသာစကားသင်တဲ့ process ဆိုတာကကျသူများအခုလို့သိပြမရဘူးသူများအဲ့တော့ဒီ speaking partner လောက်ခဲ့တဲ့တက်ရှောက်မှာအဲ့ဒီစာသင်ခဲ့တဲ့တက်ရှောက်နဲ့ပါတာပေါ့နော်အဲ့တော့အရင်ကမကြသေးဘူး2နှစ်လောက်ပဲရှိသေးတယ်ဒါပေမဲ့ပါသွားပြီးတတိထားမိနေဆိုလို့ရှိရင်တော့ကွက်ကိုလေးလာတဲ့သူနဲ့တင်းတက်ဘူးတဲ့သူတို့ဆိုတော့သွားပြီးရှင်းကြည့်မိတယ်တင်းတက်သူတွေကတိတ်ပြီးတော့မပြောတတ်ဘူးကွက်ကိုလုပ်တဲ့သူတွေကွက်ကိုလုပ်တဲ့သူတွေဆိုလို့ရှိရင်စထင်သူတို့ရှိမှအငြိမ်းနဲ့ fluent မဖြစ်နေပေမဲ့ communicate လုပ်နိုင်တဲ့အတိုင်းအတာတကူတည်ပြီးလို့ရှိရင်ယုံကြည်မှုရှိရ speaking ပြောတဲ့အခါမှာ
အဲ့တော့အဓိကကလည်းဘာသာစကားသင်တဲ့နေရာမှာကိုယ့်အကူကိုဘာသာစကားသင်တာရင်မဟုတ်ဘူးဘယ်ကိစ္စမဆိုကိုယ့်ကိုတက်နိုင်တယ်ကိုယ့်အကူအကောက်ဆုံးပဲကိုယ့်အကူမှာတခါလေဆိုတော့နောက်ထပ်ကျန်တဲ့ဟာတွေကိုဘယ်လိုမျိုးတယောက်တည်း handle လုပ်ရမလဲဆိုတာကိုသိသွားလိမ့်မယ်ဘာပဲလို့တက်နိုင်လို့ကိုယ့်အကူပို့ပြီးလုပ်ကြည့်သူများအောင်မေးမယ်စားကိုယ့်ဘက်ကိုရတဲ့လောက်ရှာကြည့်အင်တာနက်ကြီးရှိနေရပဲเนาะအင်တာနက်ရှိနေမှာ YouTube ရှိရ Google ရှိရ Pinterest ရှိရအများကြီး social media ရှိနေရအဲ့မှာရှာလို့ရတယ်လူတိုင်းလည်းသက်ဆိုင်တဲ့ပညာရက်တွေကိုသင်ပေးနေကြပဲတင်ပေးနေကြပဲဟုတ်တယ်မလားအဲ့တော့ကိုယ့်တက်တဲ့လောက်ရှာလို့ရတယ်မင်းနဲ့မသိဘူးဆိုတော့သူများတစ်ခါလိုက်မမေးတဲ့ဒီ meaning ကိုဒီဟာကို English ဆိုဘယ်လိုပြောလဲအဲ့လိုမျိုးလိုက်မမေးတဲ့ရှာလို့ရတယ် dictionary ရှိတယ် English မြန်မာ dictionary ဆိုလို့ရှိရင်မြန်မာလိုလည်းရိုက်ပြီးရှာလို့ရတယ် English လိုလည်းရိုက်ပြီးရှာလို့ရတယ်အဲ့လိုမျိုးဟာရင်းရှိတယ်အဲ့တော့ကိုတက်နိုင်တယ်ကိုကြီးသူများကိုသိပြီးအားမကုန်နဲ့သူများကိုလို့ရှိရင်ရှေ့ကိုသိပြီးရောက်မှာမဟုတ်ဘူးသူများပါစက်ထဲမှာမခီးရောက်နေနေမှာပေါ့နော်ဒါဆိုတော့ဒါလေးပြောစင်တယ်အဲ့တော့ဒီ basic learner နဲ့ကိုself study လုပ်တဲ့သူတွေအတွက် grammar topic လေးရအရေးကြီးတယ်ဘယ်ဟာလေးကိုလေ့လာသင့်တယ်ဘယ်ဟာကိုလေ့လာစရာမလိုဘူးလဲဆိုတာကိုအခုလာမဲ့ဗီဒီယိုလေးထဲမှာပြပြပေးသွားမယ်ပေါ့နော်အခုကကျတော့ဆိုတာရှေ့မှာပြောတာလေးနည်းနည်းများသွားတယ်ဗီဒီယိုရှေ့သွားမှာစိုးတာတယ်လို့ရှင်စားလောနဲ့ရိုက်နေရဆိုတော့အများကြီးပြောဖို့အသိပြအဆင်မပြေတော့အဲ့တော့ဆိုတာလာမဲ့ဗီဒီယိုလေးထဲမှာလိုအပ်တဲ့ဟာလေးဆက်ပြီးတင်ပြပါမယ်နော် Thank you so much for watching this video